Namo Tathā Bhagavato Arahato Dhamma Dhambuddhatā. And the Tiganita Yaga Tiro Kota Dautan Dautan Diyana Sāra. You know, I said, Batan Sia. Tiro Kota Sāra. Nayaya de Fellow, the Lord Deva Yaka. Nayaya de Fama. Balodi nama belesro, Gatalia Samaro, Diroko de du de chandi, Dandi denga de ke dusa, Dorabaha du de chandi, Akan doana de kankaransra. Diseglonline di dodango sa. Nayanda fama di jare, Inchanza de Inchanzama, Donza de ma di de ga. The Gabon in my dee de Lolly, though done near bar. There is a glonny old you below, eh? Did all go that, though look the lona may be one. And don't did all go that, though dango. Saja Zosro. The man to cool a bar libo, to cool a targeter, the low. Bali leji lai, Thagra leji lai, the Loma Sahabu Nale. Eto, Bali Rore Yaro Ramyama Vyane Si. Bali Rore Ramyama Vyane Si. Dito Danga Koruga Bhatama La Si De. Koruga Bhatha Suraro, Koruga Nigere Ga. Chanda Champilo, do Koruga Batalo, Corre, Totane, Miaima Bao. Edo, Eri Koruga Batama, Balido, Miamabian Pamesu, no Palo ya. Takataro, Miamabian Yellow Missiu, Nate Yasura, Muro Si, Nate Yasura, Zagalon de Longian de Longian, Bada Biantara, Rado, Balide, Lila Relu, Palo Cone. ဒီတန်တာမန်စာဖတ်သူတွေအတွက်တော့ဓမျိုးဖြစ်ကောင်းဖြစ်နိုင်တယ်။ဒိတ်နားလဲဖို့မလွယ်ဘူး။အဲ့တော့ရင်ဆုံးပါဠိတော်လေးဖတ်မယ်ဆိုရင်တော့မိမိရဲ့အင်ကိုလာရွေ့နိုင်ငံတစ်ဖက်မှာဒီနေကြတယ်အင်ချန်ဇာအင်တောင်းဇာတွေမှာဒီနေကြတယ်ကားပေါင်းတွေမှာဒီနေကြတယ်ဒါကာထာလေးတစ်ပုဒ် နောက်တော့သွားမယ်ဆိုရင်ညာစွာသောဖြောရည်တဲ့အစားအစာတွေခဲပွဲဘောဇင်တွေကိုပြည့်စုံလုံးကျွေးသည့်ရှိသောလှူဒန်းတဲ့အခါမှာအရိကုဏကအင်ချန်ဇတ်စသည်တွေမှာတည်ရှိတဲ့ပြိတ္တာတွေကိုအမှတ်မရကြဘူး မမေရတဲ့အကြောင်းကဘာလို့လဲဆိုတော့အဲ့ဒီတတ္တဝါတွေရဲ့ကံကြောင့်ပဲ။ဟုတ်တယ်လို့ဒါကတော့ဗေမိတာရမင်းကြီးရဲ့နန်းတော်မှာပြိတ္တာတွေလာတဲ့အကြောင်းဗေမိတာရမင်းကြီးအလှလူတော်လည်းပဲအဲအလှတာလှတာသူတို့ကိုရည်ညွှန်းပြီးတော့မလှဘူး။သူတို့အမှတ်မရဘူး။ဘာလို့အမှတ်မရလဲဆိုတော့သူတို့ရဲ့ကံကြောင့်ပဲ။နော်သူတို့ ပြိတ္တာဖြစ်နေတဲ့ပုံကိုယ်ရဲ့ကံကြောင့်အဲ့လိုလေးစအဲ့တော့ဒါကတော့သွားကြည့်မယ်ဆိုလို့ရှိရင်ဒါကတော့ရှေရှေဝေဝေလေးပြောပြအဲဒါဘယ်သူဟောလဲဘယ်မှာဟောလဲစသဖြင့်ပေါ့ဘာကြောင့်ဟောတယ်လဲအဲဒီလိုတွေဖွင့်ပြအဲ့တော့မြတ်စွာဘုရားရှင်အဲရာဇဂျိုပြရောက်လို့နှစ်ရက်မြောက်နေ့မှာဒီတရားကိုဟောတယ် ရာဇဂျိုပြရောက်နှစ်ရက်မြောက်ဘုရားဖြစ်ပြီးရာဇဂျိုပြအရင်ကြွရတဲ့ညီနောင်ရှင်တစ်ဆောင်တို့ပါတော့ဒါချွတ်ပြီးတော့မှရာဇဂျိုပြအရင်ကြွအဲ့ဒီမှာနှစ်ရက်မြောက်နေ့မှာဒီတရားကိုဟောပါတယ်ဘာလို့ဟောရလဲဆိုရင်တော့လွန်ခဲ့တဲ့92ကဘာမြောက်တုန်းကကာတိမျိုးဆိုတဲ့မျိုးရှိတယ်92ကဘာဆိုတော့ဝေးပေါ့ကဘာပေါင်း92နှစ်ကဘာ မြို့ကာတိမြို့ရှင်ဘင်္ဂဇယတေနရှင်ဘင်း
ူမျိုးသမီးမိဖုရားကတော့သီရိမာလို့ခေါ်အဲ့ဒီသီရိမာရဲ့ဝမ်းပိုက်မှာဖုဒ္ဓအမည်ရှိတဲ့ဖရာလောင်းကပဋိသင်နေတယ်ပဋိသင်နေတယ်တောထွက်တဆသဖြင့်နောက်ဆုံးဖရာဖြစ်တယ်ပေါ့အဲဖုဒ္ဓဖရာရှင်62ကဘာထက်ကဖုဒ္ဓဖရာရှင်လက်ထက်အဲ့တော့ဇယတိနမင်းကြီးကအဲဒါငတ်သားဟာတောထွက်ပြီးတော့ဖရာဖြစ်တယ်မေရှမေဝဓမ္မောမေရှမေဝဗုဒ္ဓောငါဖရာပဲငါရဲ့ဖရာသာဖြစ်တယ်မေရှံဓမ္မောငါရဲ့တရားသာဖြစ်တယ်မေရှံတန်ကောငါရဲ့တန်ငါသာဖြစ်တယ်ဟောသူကသူသားနဲ့ဖရာဖြစ်တော့အဲသူဖရာသူတရားသူတန်ငါတဲ့အဲ့လိုဖြစ်ပြီးတော့မှအခါခတ်တိုင်းကိုယ်တိုင်းပဲပြုစုလုံကျွေးတယ်တခြားလူတွေကိုပြုစုလုပ်ကြွေးခွင့်မပေးဘူးတဲ့နော်ဘုရားတောင်တိမ့်ပိုက်သူသားဆိုတော့နော်ဘုရားတိမ့်ပိုက်သွားတယ်အဲ့လိုတခြားလူတွေပြုစုကိုလုပ်ကြွေးခွင့်မပေးဘူးအဲ့တော့မြတ်စွာဘုရားရှင်ရဲ့ညီငယ်တွေဖြစ်တဲ့အမေခွဲတွေဝေမာတိကညီငယ်၃ယောက်သူတို့ကကြံညတယ်ဘုရားဆိုတာအလုံးစုံသောလောကအတွက်ပွင့်လာတာတယောက်ထည့်အတွက်မဟုတ်ဘူးအဲငါတို့ရဖခင်ညအခွင့်မပေးဘူးဘယ်လိုလုပ်ပြီးတော့ငါတို့အခွင့်ရအောင်လုပ်ပါမလဲဒီလိုသူတို့ကကြံညဘုရားရဲ့ညီတော်တွေကအဲနီလန်းရှာကြစို့ဆိုတော့အဲပစ္စံဒရတိုင်းစုံပြည်ပြားမှာပျက်စီးတယ်လို့မျိုးသူတို့ကဖန်တီးတယ်ဒုက္ခရောက်တဲ့ပုံစံမျိုးပေါ့ဘေးတွေ့တဲ့ပုံစံမျိုးဖန်တီးတယ်နော်ရှင်မင်းနေအဲ့ဒါခင်းနေကြရှိတဲ့ဇာလံပေါ့မင်းတွေ့တဲ့ပုံစံမျိုးအဲဒီလိုဖန်တီးတယ်ဖန်တီးပြီးတော့မှသူတို့လွတ်တယ်သူကငင်းကြီးဆိုတော့ဒါလေးပဲငင်းလာတာပေါ့နော်ဒါလေးငင်းပြီးပြန်လာငင်းပြီးပြန်လာတော့သဘောတွေကျရှင်မင်းကြီးကသဘောကျတော့အဲယံအိစထတံကန္နထအကျင်ရာကိုအလိုရှိတယ်ထိုအရာကိုတောင်းမှာအလိုရှိတဲ့အရာတောင်းမှာဒီလိုပြောတယ်အဲ့တော့လိုရှိတဲ့အရာတောင်းဆိုတော့စားတဲ့အကြံမိသားအဲတပည့်တော်တို့ကမြတ်စွာဘုရားကိုပြုစုလုံးကျွေးခြင်းပါလေဒီဟာပဲတောင်းအဲ့တော့အဲ့ဒါကိုထားပြီးတော့ကျန်တာတွေတောင်းဆောင်ပါကျန်တာတွေတောင်းကွာဆိုတော့ဒီလိုပြောတော့အာကျန်တာတွေမလို့ခြင်းဘူးဒါပဲလို့ခြင်းတယ်ဆိုတော့ဒါပဲလို့ခြင်းတယ်ဆိုတော့အဲ့ဒါဆိုရင်လည်းအပိုင်းချလုပ်ပြီးတော့တောင်းဘယ်တော့ဘယ်လောက်ပြုစုလုံးကျွေးခြင်းလို့ဆိုခုနှစ်နှစ်အာခုနှစ်နှစ်ကတော့မပေးနိုင်ဘူး6နှစ်5နှစ်4နှစ်ရောက်3နှစ်2နှစ် 1နှစ်ဒါလည်းမပေးနိုင်ဘူး9လဒါလည်းမပေးနိုင်ဘူး6လ5လ4လဒါလည်းမပေးနိုင်ဘူးနောက်ဆုံးတော့ရာဝတေမတန်ရာစိန်သူ3လရသွား3လပြုစုလုံးကျွေးခွင့်ရရပြီဆိုတော့အဲသူတို့အမတန်မှဝမ်းမြောက်ကြတယ်ဘုရားရှင်ကိုပြုစုလို့ကျွေးခွင့်ရလို့နော်ဘုရားပွင့်တော်တိတ်တော်မသိကြဘူးတခါတခါရှင်မင်းနေတိမ့်ပိုင်ပိုက်ရှင်လားအဲအဲ့တော့မြတ်စွာဘုရားကို3လလေးအပြုစုလို့ကျွေးခွင့်ရပြီဆိုတော့အဲမြတ်စွာဘုရားသွားလျှောက်လက်ခံမှာသူတို့ရဲ့ပြုစုလို့ကျွေးမှုဆိုတော့မြတ်စွာဘုရားလည်းစိတ်စိတ်နေသောအဖြစ်လက်ခံတယ်အဲ့တော့သူတို့ရဲ့ပိုင်နဲ့သူတို့ပိုင်နဲ့ဇန်နဘုတ်တွေမှာအမှုလုံယောက်ျားတွေရှိအဲ့ဒီအမှုလုံယောက်ျားတွေစီစာရေးငါတို့ကသုံးလပြုစုခွင့်လုံကျွေးခွင့်ရပြီဆိုတော့အဲ့ဒီအမှုလုံယောက်ျားတွေကကာတာယဝဋ္ဌနိဝဋ္ဌဟုတ်တော်တယ်ဖန်ရင်ဆိုးတဲ့အဝတ်တွေကိုဝတ်ပြီးတော့အဲယောက်ျားပေါင်းဝေယဝိဆလုံးတဲ့လူပေါင်း2500အဲမြတ်စွာဘုရားရှင်မပြုစုလုံးကျွေးကြဇဏဘုတ်ကိုဆောင်းကျောင်းဆောက်ရသော်ဘုရားရှင်ပြုစုလုံးကျွေးကြဒီစီကတော့ဘုရားရှင်ဒီလိုပဲပါအဲနောက်လည်းနောက်ပါတယ်လည်းပါခြင်းပါမှာပေါ့ဝေယဝိဆလုံးတဲ့လူတွေအများကြီးပဲအဲ့ဒီထဲမှာဗန္နာတစ်ထည့်တယောက်ပေါ့ဗန္နာဇိုးတယောက်အဲသူအမတန်ချမ်းသာတယ်ဒါများနဲ့တကွာမြတ်စွာဘုရားအပေါ်မှာတရားတရားအမတန်ကြီးတယ်မြတ်စွာဘုရားကိုပြည့်စုံလို့ကျွေးတယ်
ဖျားရှင်ကိုမေးလျှောက်တယ်သူတို့ဘလို့များ
အဲဒီလိုစီစဉ်မျိုးပြန်ရပါမယ်သူများတွေရတာမြင်တယ်သူတို့သူများတို့ရှားပြိတ်တာတွေဒါတို့ခေါ်တိုင်းလို့ရှိရင်သူတို့စီစဉ်နေရကောင်းကျိုးချမ်းသာတွေရဘယ်လိုရလဲဆိုတာတော့နောက်တော့အဲဖွင့်ဆိုချက်တနည်းအားမှရှိအဲ့ဒါတွေမြင်ပြီးတော့သူတို့ဘယ်တော့မြင်ရမလဲသူတို့အဲငရဲ့ပြည်မှာလဲခံတယ်ဒီကဘာကြလဲပြိတ်တာဖြစ်တယ်ငရဲ့ပြည်မှာတော့ 90%ဖြစ်တယ်။ငရဲ့ပြည်မှာတော့90%နဲ့ကဘာဘူး။ဒီကဘာကြလဲပြိတာဖြစ်တော့ဘယ်တော့မှမရမလဲဆိုရင်တော့အနာဂတ်မှာဂေါတမဖရာပွင့်နိုင်မယ်။အဲ့ဒီကြရင်ဗိမိတာရာမင်းကြီးကအဲဒီနေ့ရဆွေမျိုးဗိမိတာရာမင်းကြီးလူလိုက်မယ်လူတဲ့အခါအဲ့ဒါရလိမ့်မယ်ဆိုတော့သူတို့အဲ့ဒီဖရာနဲ့ဆွေကြမနက်ဖြန်ရလိမ့်မယ်ဆိုတော့စိတ်မျိုးနဲ့စောင့်နေတာ။အဲအမတန်မျှော်လင့်ပြီးတော့စောင့်နေတ
Kadwa Pia Lumbi do. Kong Aruya Miaswa Pia Buene. To look your Koroma Pia Buena. Aritema Urunga Mina Donya. Mina Donya Gaduria Chanya. Break that Natang Ayane de Qua. Nabiane Sude Bido. Magara Daima. Bonamio Mapshede. Bonamio Pshibido Dro Balo Lesro. Idi Babizalu Kore. Yade Yaha. Yade Yahambo. Yade Pshede Yaha. Hello, Yade Yaham Waja. Webido. Kayati Dasura Niyama. Yade Donya Dro Pshija. Horona Dro Amin Mindari. Gonzong. Uleva Yade Gonzong. Yade Donya Gonzong. Dro Chanya Nishi. အဲ့ဒါမြတ်စွာဘုရားရှင်သွားပြီးတော့ချွတ်ပါတယ်ယသိညီနောင်ရှင်တစ်ဆောင်ဆိုတာမြတ်စွာဘုရားရှင်ဘုရားဖြစ်ပြီးသွားချွတ်တယ်ပင်စားဝေကင်၅ဦးတို့ပြီးတော့တင်တယ်နော်အဲ့ဒီယသိတွေကိုသွားပြီးတော့ဘုရားရှင်ချွတ်တယ်အဲ့တော့ယသိတွေလည်းယဟန်ဖြစ်ယဟန်တာတွေဖြစ်ကြအဲ့ဒီမှာဇဏဘုံမှာအမှုလုပ်တဲ့အမျိုးသားတော့ဗိမိတာရာမင်းကြီးဖြစ်လာ ရှင်ဘင်ဖြစ်တယ်အမှုလို့အမျိုးသားဒီလိုဘုရားရှင်ပူဇော်တဲ့ကုသိုလ်ကောင်းမှုကြောင့်နတ်ဘင်မှာဖြစ်ရတယ်နတ်ဘင်ဖြစ်ပြီးတော့လည်းပဲအခုလူပြေပြန်ဖြစ်တော့လည်းပါတယ်ရှင်ဘင်ဖြစ်တယ်စည်းစိမ်အမှန်တန်ကြီးတာပေါ့အဲတထေးကတော့ဝိတာခဆိုတဲ့တထေးဖြစ်တယ်ဝိတာခတထေးမှမဟုတ်ဘူးတထေးမှဝိတာခအခုကတော့ဝိတာခ အမျိုးသားတထေအဲသူ့မျိုးသမီးကတော့ဓမ္မဒိန်နာဓမ္မဒိန်နာဆိုတဲ့အမျိုးသမီးသူတို့လည်းနောက်တော်ရရဖြစ်သွားကြဘုရားရှင်လက်ထက်မှာသူတို့အဲ့လိုဖြစ်တယ်ဂျာနေပရိသတ်တရားတော့ရှင်ဘင်ရဲ့ပရိသတ်တွေဖြစ်ကြတယ်ရှင်ဘင်အာအော်ဓမ္မဒိန်နာနာမတတိတိတာအဲ့တထေသမီးဟုတ်တယ် အဲ့တော့ဘာနာဟိုတုန်းကတထေတထေကကုကခဝိတာခတထေပဲဘာနာဇိုးပေါ့ဘာနာဇိုးတထေကဝိတာခတထေဖြစ်တယ်သူမျိုးသမီးကတော့ဓမ္မဒိန်နာတထေသမီးဖြစ်တယ်ဂျန္နာတွေကတော့ရှင်ဘင်ရဲ့ပရိသတ်တွေအဲ့တော့ဗိမိတာရမင်းရဲ့ဒီတထေတွေရဲ့ဒါသူတို့အတူတူဖြစ်လာတာပေါ့တန္တရာကြီးတစ်လျှောက်အဲအဲ့ဒီလိုနဲ့မြတ်စွာဘုရားရှင်နဲ့ဘုရားရှင်ပွင့်တော့ ဒါခொနည်းခொနည်းလေးဘုရားကာယမှာနေပြီးတော့ဓမ္မစကြာတရားဟောပင်စာဝေကင်၅ဦးယဟန္တာယဟန္တာတွေဖြစ်ကြအဲ့ဒီနောက်မှာခုနကယသေတွေသွားချွတ်တယ်ယသေယသေညီနောင်ယသေညီနောင်ရှင်တစ်ချောင်းသွားချွတ်ချွတ်ပြီးတော့မှရာဇယုတ်ပြီးလာတယ်ရာဇယုတ်ပြီးလာတဲ့အခါကျတော့ ရှင်ဘင်ကဗိမိတာရာမင်းကအလှူကြီးလှူတယ်အဲ့မှာပြိတ္တာတွေကလာကြအဲဒီရှင်ဘင်ကငါတို့ကိုယဉ်ညွန့်ပြီးတော့လှူလိုက်မယ်ငါတို့ကိုယဉ်ညွန့်လိုက်မယ်ဆိုတဲ့အာသာနဲ့အလိုဆန္ဒနဲ့စောင့်နေတာပေါ့စောင့်နေတာအဲ့တော့ရှင်ဘင်ကြီးကတော့ဘုရားရှင်ဘယ်နေရာမှာနေပါလိမ့်မလဲစသည်ဖြင့်
เจ้าเนี่ยเอาจำไม่รอดตัวเราไม่ยิ่งยุ่งเปลี่ยนที่จะมาแล้วตีมาบ่ไม่ยิ่งยุ่งไม่หลุดไหลดอกตัวเราอันนั้นเจ้าไม่พอเก่าเนี่ยตัวเราไม่เอาเล่นท่าละจานละไปยิ่งพยายามเล่นท่ากันเลยก็เจ้าไม่พอเก่าเนี่ยดันยี่เดียวเปลี่ยวเลยเจ้าไม่พอเก่าเนี่ยดันไม่ดันเจ้าลำบากเก่าเนี่ยสู้ๆยาวๆดันเนี่ยเปลี่ยวไอ้ดอกมันเล่นเนาะโทรเจ้าอย่ามาสอบพิจารณ์เช่นเช่าเปล่ามาสอบพิจารณ์เช่นเช่าเปล่าเราไม่ไปมาราจาเดี๋ยวไม่ยิ่งมันเจ้าบ้านเนี่ยบ้ามาสู้จบเฉพาะอย่างมาผู้เดี๋ยวสวยมีไปได้เลยสิเลยพยานนั้นสู้จ้ามาคุณตัวมีเรื่องไปหรอเนี่ยเลยบอกมีเรื่องไปหรอเนี่ยแต่จำไม่รู้อะไรไปได้เรียนเนี่ยแต่ผิวเราอ่ะสิเราดูดีตัว ไอ้ตัวเด็กคนเด็กเบียดเดียร์เนี่ยชอบเดี๋ยวรู้ป่ะรู้สัวเด็กคนเด็กกูดูโลจินโลเลยเช่นไหนนะบอกกูดูโลจินโลเช่นไหนอะไรมาดูนอตาลูดคุซีเย็นเนี่ยรักกูไหมลูดคุซีเย็นเนี่ยนอตาลูโบซีเย็นลูโบซีเย็นเนี่ยคำว่า บาลีเราดิสกาเลสโหราบ่นายอันเจริญมานายอันเดฟมาดีจ้าเลยเอ็งฉันจะเดมาดีจ้าเลยเด็กอาบ่าวเนี่ยมาดีจ้ามิมิเอ็งโอลาเวลุเดลุบาร์เลยตัวเอ็งน้องเขาบ่าวตัวสวยมิวเอ็งบ่สวยมิวสิรอตัวเอ็งลุดบ่ไอ้ดอกปัทมาเจนลุรุมันตัวรบดูมันมีอาจารย์อะไรตัวเอ็งกันเจ้าแม่ลุเดลุพี่เลยไอ้กู ดิเรกาโร่ลูทับไปรอเจมบะเจมบะไปรอมาเยเซช่าเลยเยเซช่าเราสู้เลยอีเดียมเมียดีนันฮอดูเดลอยู่เนี่ยแล้วจำเราเจโนดีมาเมียเวลาเข้ามาแต่งเบลเลยอีเดียมเมียดีนันฮอดูเมื่อไงอีเดียมีกามุดีเมียดีนันสวยมิวรอดฮอดูพิบาร์เซ่เดลอยิ่งยิ่งโมโลเลยยิ่งยิ่งโมโลเลย แล้วยิ่งยิ่งไปหรอสาวๆเลยรู้แล้วไม่ยิ่งยิ่งนะตัวเมียเอาแล้วยิ่งยิ่งต้นชาไรเดชไว้ไหมพระองค์มาจับบ้านเนี่ยพงนั้นเนี่ยยี่กันยี่เล็บเช็ดเช็ดลายเลยโอ้นึกว่ามันดันเสียแล้วไปได้เลยตัวยิ่งยิ่งไปรู้ไรดันเนี่ยพระองค์มาพงนั้นเนี่ยพระองค์มาจับรูปเช่นพงนั้นเนี่ยยี่กันยี่เล็บเช็ดเลยไอ้อะไรเท่ามายิ่งช่วยจะดาวจะ บุบังหูเรียนเย่เอเยสามหูเรียนเย่เอไปหรอเดี๋ยวพี่เด็กก็เรียนแล้วตัวหน้าวันน่ะเหตุตรงช่วยเส้นลูกพี่ตัวละลงว่าก็บอกว่าเช็ดเช็ดเปลี่ยนตัวละเนาะเช็ดเช็ดเปลี่ยนตัวละแล้วในเช้าเมื่อกี้ก็ยากูเลยเขาบอกเลยบอกเส้นลูกไล่ลูกไล่เป็นยิ่งยุ่งยันยิ่งยุ่งเนี่ยเขาจะรอไอ้ที่มา ไปด่าเราอย่าด่านะมานั่นไหนพี่เด็กยากูนั่นไหนพี่เด็กแค่บ่เองแค่บ่เองสุราแค่บ่เองบ่เส้นสุราแค่บ่เองสุราคิดสักการ์ดก่อนเลยใกล้ใกล้ซาเลยหามิวบ่มโมโนโมโนโลหามิวทางแค่บ่เองแล้วใกล้เสียมันเราทำไมเราบาร์เราไม่มิวโอ้ไม่ใช่แท้แท้ไปเราว่าซาเราไม่จ้าเราบ่เส้นเดี๋ยวเราเปลี่ยนเลยยากูเรียกแค่บ่เองบ่เส้นนี่เราพี่ตัวจ้าเลยนั่นไหนพี่เด็กยากเลยนั่นเด่นตัวดูตัวเลย เดี๋ยวไปด่าเราไปด่าบ่ทุกทศสาสารีอะไรนั่นสาสารีเดี๋ยวเราขานาคุ้มอะไรช่วยเส้นลูกไปพิจารณาเลยอะไรก็เดี๋ยวสาดเอาไปเลยดงจังไปเลยเปียกเปียกเลยเองเดี๋ยวเราพิจารณาเลยนั่นก็อันนี้เราโยโซโซเดี๋ยวเราสาดไปเลยจงลีไปเลยเนี่ยเลยทุกทศ ดาริโอซาเรตเปียพิวเรอินเดเรเดชีเดเมสินานาซาดิเดจิโลกาวเนตเด็กข้าวเดจ้าวเนลูบิโรยิ่งยงเบียนราชรอเลนนันไอพิเดอวเดนันไอพิเดยินเนนันไอพิเดปิอาตเดนันไอพิเดเอเคนเนนันไอพิเดเอียเนียเซนดันซาเรตโลเรตุรุตานามาตัวพิเดราลิเลเวกงุนเทนินชาชาเวเลพยาเดกุเนบิอาลานิมา เบียนี่เราอันเดียววันตาเลยอันเดียววันตาไปรอนี่ราดูเย่นอกขัน
story ပေါ့အဲ့ဒီဘင်းကြီးကိုနုမောဒနာပြုဖို့အတွက်မြတ်စွာဘုရားရှင်ကတိရောကုတ်တေသူတိတ်ချမ်းတီတန်တိတိင်္ဂတကေသူစအဲတစ်ဖက်မှာတည်နေကြတယ်အိမ်ချမ်းဇတ်ထောင်းဇတ်တွေမှာတည်နေတယ်တကားပေါင်းတွေမှာတည်နေကြတယ်မိမိအိမ်ဆိုတဲ့အမှတ်ရှိသည်ဖြစ်ယူမြတ်စွာသောလူဝဲတွေကိုလှူတဲ့အခါသူတို့မညှို့မှုဆိုရင်အဲသူတို့အမှတ်မရဘူးအရင်တော့ကအမှတ်မရတာထိုတတ်တော်ရဲ့ကံကြောက်မယ်ဒီလိုပြောတယ်အဲ့တော့နှစ်ကာထာပြီးသွားတာပေါ့နှစ်ကာထာထဲမှာဒုတိယကာထာမှာတော့ဖွင့်ဆိုချက်တွေကပြိတ္တာတွေရဲ့အယုတ်ကိုနည်းနည်းဖော်ပြထားတယ်နော်မမြင်ဘူးတဲ့လူတွေဟုတ်တယ်တချို့ကဤတချို့ပြောတယ်အဲသစ္စေဆိုတော့မေတ္တာစင်နဲ့တူတယ်ဘာလို့မေတ္တာစင်နဲ့တူလဲဆိုတော့လူတွေအများကြီးပြောကြတယ်ဘယ်သူမှလည်းသိမမြင်ဘူးရအောင်ဟာရေးကြသိမမြင်ဘူးကြဟုတ်လားစင်မမြင်ဘူးကြအဲ့တော့စာလည်းဖာတာစာလည်းတော့ရုပ်ရှင်လည်းတော့ဒီလိုကြည့်ရတာပေါ့နော်အဲသူကအဲ့တာမစ္စရိယရဲ့အကျိုးတွေခံစားရတာဘုရားရှင်လူတဲ့ဟာတွေအဲဘာဘာညာညာပေါ့ကုခင်လည်းဗဒရာတရားမရှိတဲ့လူတွေကဒီလိုတွက်ကြဘုရားလူတွေအားတွေတုံးညင်လည်းတုံးတယ်နော်တုံးပြည့်ဒီလိုပေါ့ဘာမှမဟုတ်ဘူးလို့ပါတော့အဲ့တော့တုံးကောင်းလားမတုံးကောင်းလားဒီလိုတွေရှိတာပေါ့ဘုရားလူတွေကဘယ်တုံးကောင်းမလဲအဲဆိုးနေပါတွေကတော့ဒါဝေယဝိဇ္ဇလုံးတဲ့ဘုန်းကြီးတွေစားကောင်းတယ်လို့ဝေယဝိဇ္ဇလုံးတဲ့လူတွေစားကောင်းတယ်ဒီလိုရှိတန်ခါလည်းပဲအဖေရရဲ့တားတော်ဖြစ်နေစားကောင်းတယ်ဒီလိုတော့ရှိပါတယ်အဲရေပုံရသဘောမျိုးတော့ဖះလူတွေကဖះပဲပိုင်တယ်ပေါ့နော်ဖះပဲပိုင်တယ်အဲ့တော့သူတို့ကအဲ့တာမစ်စေတာဖြစ်ပြီးတော့အဲ့ဒီအကျိုးတွေခံစားအဲ့တော့မသိလို့ရှိရင်အနယ်ကြီးတာပေါ့မသိရင်တော့နည်းနည်းမနာလိုစိတ်ဖြစ်ဖို့နည်းနည်းများတယ်အာရိုးမရှိတာတွေလုံနေတယ်ဒီလိုလဲထင်ရင်ထင်တာအဲ့တော့အဲ့ဒီပုံကိုယ်တွေအတွက်ဆိုရင်တော့အစိတ်တစ်ဖွဲ့ဖြစ်သွားနိုင်တယ်အခုဒီပုံကိုယ်တွေလက်ဒီတိုင်းမှာမနာလိုစိတ်ဖြစ်တယ်သူတို့ကိုယ်တိုင်စားပြစ်တယ်မိရှုပ်ပြစ်တယ်ဒီလိုလုပ်တယ်ဒါကြောင့်မလို့အဲ့ဒီအကျိုးဆက်ကိုကဘာပေါင်းများစွာခံရတယ်အခုပြိတ္တာဖြစ်တော့လေသူတို့ရဲ့ရုပ်တွေကအဓိကမတ်တူတယ်မုတ်စိတ်တွေရှည်တယ်နော်ကေတဇပင်းနေလဲရှည်တယ်အာမိုးစေးစပနေရှင်နည်းနည်းတတိထားအောင်ရိတ်ပြအောင်နော်ကြံဟုတ်တယ်မလားရွှေဆိုးရှည်တာပေါ့လာလာပါပါရှင်တော့မဆိုးဘူးရွှေဆိုးနဲ့ရှည်ဒီကမတ်တူဒီကကေတာစပင်ကလည်းရှည်နေတယ်ဟောဒါကြောင့်ဇွန်ဖားယာကြီးနဲ့တော့ပြောကြဟုတ်တယ်မလားဇွန်ဖားယာကြီးနဲ့အနာကာရမုခေမျက်နာမိုက်မှောင်နေတယ်မျက်နာမဲနေတယ်နော်အဲတချို့လည်းပဲအဲတွဲရရဲ့ကြတဲ့ကြနေတဲ့ဟာတွေတဲ့။နောက်ပိန်ကြုံနေအဲကြမ်းတမ်းနေအဲမဲညစ်တဲ့အင်္ဂါကြီးငယ်ရှိတဲ့ပြိတ္တာတွေအဲ့လိုလည်းရှိမဲညစ်တဲ့အင်္ဂါကြီးငယ်ရှိအဲမဲမဲမှောင်မှောင်နေပေါ့နော်ဒီလိုပဲအဲရုပ်ရှင်နေတဲ့လည်းဒီလိုတော့တွေ့ရဒါလည်းဖြစ်နိုင်ပါတယ်တချို့တချို့လူတွေကမြင်ဘူးတယ်နော်ဧဘာဆက်ခုရှိတဲ့လူတွေကြလည်းမြင်ကြအဲကြောင့်မလို့အဲတချို့လူတွေလောကကြီးထဲမှာတည်နေရတာရှိတယ်မြင်ဘူးတဲ့လူတွေရှိတယ်တည်တဲ့လူတွေရှိတယ်ဒီလူတွေကနေလဲပြောပြမှာပေါ့ပြောပြတော့နတ်ဆိုရင်လည်းပဲအဲဒူကောင်းဒူနိုင်တာပေါ့လက်ရှိရုပ်တရားထို့တူပဲပြိတ္တာတွေလည်းပဲရုပ်ရှင်နေထဲမှာပြတာတွေအဲဒူကောင်းဒူနိုင်တယ်တချို့က CCTV မှာပေါ်တာတွေလည်းရှိတယ်ဟုတ်တယ်မနော်အဲ့တော့အဲ့ဒီပုံစံမျိုးရှိတယ်တဲ့နောက်တစ်ခါထိုးထိုးနေရာမှာတည်ရှိတဲ့ဒေါကြုံမီးလောင်ထားတဲ့ထမ်းပင်အစရှိသည်တွေနဲ့လည်းတူတယ်တဲ့နော်အဲ့ဒီဟာတွေနဲ့လည်းတူတယ်တဲ့ထိုးထိုးနေရာမှာတည်ရှိတဲ့ဒေါကြုံနေနဲ့အဲမီးလောင်ထားတဲ့ထမ်းပင်နဲ့ထမ်းမင်လို့လို့ပါလို့လို့ပေါ့ဒီချိုကထမ်းမင်ငုတ်ကိုတဆဲထင်တယ်လို့ပါတော့တဆဲရလဲထမ်းမင်ငုတ်လို့လည်းဖြစ်နိုင်တာပေါ့အဲ
ဒါတို့ကမြဲတမ်းစာလောင်ပြီးတော့နေတဲ့အတွက်စာလောင်ပြီးတော့ငတ်မို့ပြီးတော့နေတယ်အဲ့လိုငတ်မို့တဲ့အတွက်ခံတွင်းရနေပြီးတော့ချပြီးတော့ခံတွင်းရနေအပူတွေချပြီးတော့ဝင်းနေရနေဘူးဘူးပြီးတော့ခံတွင်းရနေမိတယ်အဲတောက်လောင်နေတဲ့ကိုရှိတဲ့ဒီလိုခန္ဓာကိုယ်မျိုးတွေလည်းရှိတယ်ခန္ဓာနဲ့ဘူးဘူးလုံးအားကြီးတော့ဘိုက်ထရဘူးလုံးအားကြီးတော့ခံတွင်းရနေမိတဲ့တော့ အဲ့တော့တောက်လောင်းပြီးတော့နေတဲ့ခန္ဓာကိုယ်ရှိတယ်။တချို့ကြတော့အပေါက်လောက်ကလေးလောက်ရှိတယ်။အဲအနုမြူမြလောက်ရှိတယ်။လေချောင်းနဲ့လေချောင်းလေတွင်းရှိတယ်။အပေါက်လောက်ကလေးနဲ့ပပတာကာရကုတ်စီတာယာတောင်လောက်ရှိတဲ့ဝမ်ပိုက်ကြီးနော်ဝမ်ပိုက်ကတောင်လောက်ခံတွင်း အပေါတော့ဆိုတော့အဲ့ဒါဆိုတော့အစင်မပြေတော့ချိုးစားမမြတော့ဒါကံကံကနေပြီးတော့လှုပ်ပေးလိုက်တာသူတို့မနာလို့တဲ့ကံကံနေလှုပ်ပေးတယ်ဒါမှမဟုတ်အကုသို့ကံနေကဒီလိုလှုပ်ဖန်တီးပေးလိုက်တာအဲ့တော့မြဲတမ်းစာလောင်းနေတယ်တကယ်ဆိုသေးဝလားဆိုတော့မသေးဘူးနော်အဲဒုစရနေတချို့စင်စင်ရဲနေရတာလူတွေလုံးမဟုတ်ဘူးအဲကျန်ကျန်နန်းနန်းနေသေးသေးဝလားဆိုတော့မသေးဘူးတဲ့လို့ အဲဒီလိုလည်းတိုင်းမှာအဲလမ်းမျိုးပေါက်ကအပေါက်လောက်ပဲရှိတယ်ဝမ်းတော့တောင်လုံးလောက်ရှိတယ်ဆိုတော့အဲဘောဇင်တွေကိုရပေးမယ်လို့စားချက်နိုင်စားလို့မရဘူးအဲငတ်မှုမှုတွေစားလောင်မှုတွေနှိမ့်ဆက်ပြီးတော့နေတယ်တချို့ကြတော့လည်းပဲအဲပျက်စီးနေတဲ့လေချောင်းနေပျက်စီးနေတဲ့ခံတွင်းနေရာနေပြီး အချင်းချင်းပဲဖြစ်ဖြစ်အဲပျက်စီးတဲ့လေချောင်းခံတွင်းရနေပြီးရိုစီးတဲ့အဲပြည်တွေသွေးတွေပေါ့ပြည်တွေသွေးတွေအဲ့ဒါတွေကြလာအဲ့ဒါတွေရပြီဆိုရင်အဲ့ဒါတွေကိုပဲအမြိုက်တူတာလို့လုပ်ပြီးစားရတဲ့အဲငတ်မို့တဲ့ဖောက်ပြန်ပျက်စီးတဲ့ရုပ်ရှိတဲ့ခန္ဓာကိုယ်ရှိတဲ့ပုံကိုယ်တွေဒီလိုရှိတယ်အချင်းချင်းအဲတရားကြီးအောင်ရဲ့လေချောင်းကသွေးတွေပြည်တွေထွက်တယ်ဆိုရင်အဲ့ဒီသွေးတွေ
မတန်စာလုံးတဲ့အတွက်ဒါတွေကိုပဲအဟုတ်လုပ်ပြီးတော့စာရတဲ့ပြိတ္တာတွေအဲ့လိုပြိတ္တာတွေလေအဲ့တော့ဒါပြိတ္တာရုပ်တွေပေါ်ပြထားတာပေါ့နော်အဲပြိတ္တာရုပ်တွေစိုးစိုးဝါးဝါးတွေပေါ့အကုသိုလ်ကံကြောင့်ဖြစ်တဲ့ရုပ်တွေဆိုတော့ဥစဉ်တော့ခုတစ်ပတ်ဟိုမင်းမျိုးမှာသွားပြီးတော့တရားထုတ်တော့ကွင်းလေးတစ်ပတ်ဒီကွင်းလေးမမျိုးရောပေါ့စီမှာကွင်းလေးတွေနေကြကွင်းလေးတစ်ပတ်အဲ့ဒါထထငိုတော့ဘာလို့လဲဆိုတော့ तू ကသူပြိတ္တာမြင်လို့တဲ့မျက်နာတော့မမြင်ဘူးဇပင်ဖားရကြီးနဲ့ကြောက်စရာကြီးပေါ့သူပြအဲသူပြသူမျိုးမျိုးစုံငိုနောက်တော့နားလည်တဲ့လူမေးကြည့်တော့အဲဝင်ဖို့ပြီးမေးကြည့်တော့သူတို့ကအဲ့ဒီနေရာမှာနေကိုယ်တော့ကလင်မယားနှစ်ယောက်အလုံးလုံးလာတာလုံးလုံးလာပြီးတော့ကိုရင်လေးကတော့သူ့ယောက်ျားလေအဲကွန်းနေအများကြီးစားပြီးအာပေါက်ပြီးတည်သွားတာလေအဲ့ဒီအမျိုးသမီးကတော့အဲ့ညမှာပဲဘာဖြစ်ဆို accident ဖြစ်ပြီးတော့ဆိုလားတည်သွားတယ်အဲ့တော့အဲ့ညမှာပြိတ္တာဖြစ်နေတာအဲကြောင့်မလို့သူ့ကိုမျှဝေစေခြင်းလို့ဒီလိုပြတယ်ပေါ့ဒီလိုအဲ့တော့ရုပ်အမတန်ဆိုးတဲ့သဘောရှိတာပေါ့နော်ရုပ်ဆိုးတယ်ကွင်းတော့အဲမနေ့နံငိုရဟလာဆိုးလွန်းတော့အဲတော့ပြိတ္တာတယ်ဒီလိုဒါပြီးသွားတာပေါ့ပြိတ္တာတယ်ဗေမိတာရမင်းကြီးရဲ့ဒီပွဲမှာသူမြတ်စွာဘုရားရှင်ကတရားကိုဟောပြအဲသူတို့ကံနေအားကြည့်နေတော့သူတို့မှတ်မရကြဘူးတဲ့မျှဝေပေါ့အဲတော့တတ္တယဂါထာကိုတော့တတ္တယဂါထာဆွေမျိုးတွေရနေပြီးတော့သူတို့ကိုတနာဆောင်လျှောက်တော်အပြင်လှူရတယ်။ဘာတွေလှူတော့ဆိုတော့စင်ကြယ်တဲ့မြင့်မြတ်တဲ့ပစ္စည်းဥစ္စာတွေကိုလှူတယ်။အဲတင့်အဆက်တဲ့ပစ္စည်းဥစ္စာတွေအဆက်တဲ့ဆိုတာအရိယာတွေမှာတချို့တချို့ပစ္စည်းဥစ္စာတွေကမအဆက်ဘူး။စင်ကြယ်တဲ့မြင့်မြတ်တဲ့အဆက်တဲ့ဘောဇင်တွေအဖျော်တွေဆွေမျိုးတွေကိုတနာလို့လှူတယ်။ဘယ်ပုံစံလှူလဲဆိုဣဒံဝောညာတိနံဟောတုသူတ
Tukhi da hundu nyada yo. Rao zhe no dima yo de ha le po. Di thia ro wo lo de lo pa le. Ida me de lo mo bu. So so aro babida ida me lo. Di niya maro ida wo le. Wo a po man sui no. Wo ngaro yi. Wo tendo yi de lo lep shen na yi. Di niya ma wo aro ba de be ma ma shi u le. Pshe bo kle de ku ni ne ve. Te ta ra. Dito, nyadi nan sui miuro, idan yi gammu di nyadi nan sui miuro dwe, ho du pshe baze, sui miuro dwe pshe baze. Nyadi yo sui miuro di, dukhi da, chanda ja gong di, hun du pshe baze, eri seita miuro ne. Eri bieta ria duru kwa la biro, sui miuro bieta ria duru kwa la biro. Nyaswa to, fshore, asasare, ludana o, Yoyo te te numodana piu jare. Da donet le gata po. Eta punzo jate ba shi rong su do. Pshio ne boze ne lo de lo biobi me lo re. De cha ha re le vat luwa re re. Da rem ho pa u re. Da namuna le po. Pshio ne boze su do. Namuna ne ne piya. De lo. Si dan si ondu no nyati. Ngaro ya sui miu re da shi ba zi. Di lura ne jang jang. Lura ne jogo duro ya shi ba zi. Ngaro ha sui miu re go buzo ba re. Dilo sui miu re go buzo re so guat lura. Sui miu re bieta re ya ja. Ra sui miu re buzo ra ne du re. Lura da ka le we jo ya wa re. Sui miu re de yara mo pu. Lure lule ya. Ari ro ari ma. Nu mo re na piu re wan miau de su ra. Kan kan jo yong ji bi ro. Kan kan jo ma su me ne. Ma bian lun do se si di pi yue. Wan miau ta. Wan da ra. De lo. Tu miau gu do piu ni re. De chua kan kan jo mi yong ji u. Mautari lo ni re, se sinye re po. Dikaya kauna lo ni re, hota mo na. Aram yosu numorana piu re mo ko. Numorana piu re sura, tumya lo ni re so yen, jaunjo na le biro, wamiya wanda pshita. Aram yosu numorana piu re, dilo ko re, wamiya wanda re po. Di lura ne jang jang duro yashi baze de lo le ba. Yashi ne ne jang ya le di ma po bia. Pieta ko re nga wan miao po lo re. Pieta wan miao po lo re. Nao de ka daya ka re ya yi nyu mo lo re. Mi yi nyu yin la mi yao. Duro mi nyu mu zo yin. Nao de ka lu gan bo ko ye bie zong mu le lo re. Dong jet, cha dong jet po bia. Yaitare kodang wa miyau po lo re. Ta duro le di ma, duro le si ma. Duro ka ngam ko neu su ne. Di le di ma mo po. No? Ta lura po kwa le yi nyo ma. Lura po kwa le miyam miyam ma. Eri ye jang bie zo eno ya re. Moho eno mi ya wo. Eto, kwa ya zi chene su eno kwa ro yi nyo ma we. Ta di che po. Duro wa wa miyau miyau su aro. Dekaraka di nai nai si, dekaraka ma di nai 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 si. Dicho lume so eno, dicho dicho a jo bio re, yen ne re, na de wa re. Mieno me mien mu yan bio ra. No? Sao in shao na de ane, de sen jahe le, jahe le meo. Dilo. Lugan po go biezo wang so eno. Danga ro pa ro yi nyum bi lu wa ra po, tu a pshe. Po go yue na ane, jinti la si de po go re, yue a en po kao ne. Yue la yue. Tanga yi nyun lu lu xie no. Da bie zong nai nai da bo xi dao. Tu te pshin no. Nene jinti la xi ma wai bo kao ne. Ba lo rong siro bie da rea la wan miao fu lu ri rea siro. Duro ja ro di jinti ni ma. Di bo go. Di la xi rea mi xi u. Duro se te ma jinyo do o lu ra bo. Da chao jinti la xi rea su lu xie. Da kunyi bida sura ra piora. No? Jinti la xi rea su e. Tumya jo lo ma mo bu. Jinti la shi re lu so lo shi.
ดาลูกันบอกก็เบี้ยส่งตัวเสียดูแลลูกเลยกูตัวยาเสียดแล้วจากตรงนี้จะเจ็ดเจ็ดเนี่ยส่วนเจ็ดตีลาเบี้ยส่งเนี่ยส่วนเนี่ยไปเจียงยาวเด็กกว่าตีลาตมารีเบี้ยส่งจะได้ดาสุลเชียนตรงนี้จะสองยอดปีดาพิจารณ์มาหัวลูกเชียนเดี๋ยวเชียนเนี่ยมีลูกันบอกก็มันไม่มีฟูส่วนเนี่ยยามมันไม่ฟูแล้วส่วนมีอะไรปูจอย ปูจอยาเยาเด็กสวยมิวเรสุระไม่สวยเลยสวยมิวเรสุระโหรงอ่ะก็โจสิบวันเล่าถ้าละดูมีอะไรเปล่าไอ้ดอกกัวลูบีรอดรู้มีอะไรเด่นสวยรู้โจรียาจ้าไอ้ดอกสวยมิวเรปูจอยาเด็กรู้จุดแต่แต่เวลาสุระมาหัวเบาเลยได้กาซาอันนี้ฟลาได้กาเลยไหมโจสิเลยนู้นได้กาเลยโจสิ ไอ้เด็กพยาชนเล่นกันสาวนุ่นตอนนี้สุดแล้วปงน่าอิสิเลยดูว่ามีเลยลมยุ่งส่วนเบียดด่าเรียเลยลมยุ่งส่วนเนี่ยไม่ยาวเลยสุดหรอกลูกเดียวเดี๋ยวทว่าวิส่วนพี่นั่งเจียนับเบียดยาวตัวมีเลยสิถ้าส่วนนั้นนับเบียดยาวตัววิมีอะไรที่ชอบจะมีวันเนี่ยลูกพี่ด่าถ้าส่วนนั้นมีอะไรเงี้ยเบียดพี่เดี๋ยวส่วนนั้นเงี้ยเบียดยาวตัวถ้าเลยเชื่อเรามีอะไรเนอะ เจ้าสามเชือกบีส่วนนั้นเจ้าสามเนี่ยบางพอเจ้าสามเนี่ยมีกังวลหน่วยยาวตัวแต่ว่าผมไม่ฟ้าตัวแต่เลี้ยไม่ยาวเป็ดดาบเชื่อมส่วนเนาะยาวหน่อยเนี่ยเป็ดดาบเชื่อมส่วนเนาะเป็ดดาบเชื่อมยาวเหมือนส่วนเนาะไอ้เจ้ากัวส่วนมีดีส่วนมีเป็ดดาวยิ่งยิ่งมียาวเหมือนอันนี้บอกก็เลยลามส่วนยาวเราบอกเนาะว่ามีวันดาบเชื่อมมันเราส่วนเนาะบลูรอนส่วนที่ชาส่วนมีดีสิหน่อยเนี่ยเนาะ มันเอาส่วนนอบลูรอนส่วนที่ชาส่วนมีดีสิหน่อยเนาะที่ชาส่วนมีดีอย่างที่ชาเบียดดาส่วนมีดก็ยิ่งยุ่งในลูรอมเขาผู้ที่ชาที่ชาส่วนมีดเลยผู้ที่ชาส่วนมีดไม่ชิวส่วนอะไรตัวไม่เลยอะลูรอมไม่ชิวเลยส่วนมีดตันไรมันส่วนมีดไม่ใช่เลยเนาะไอ้ดอกบรอมส่วนมีดไม่ชิวเราไม่ใช่หนามเลยเนาะส่วนมีดตันไรมัน ใช่เลยแต่ลูกเชื่อแล้วแต่ตอนนั้นไอ้มาส่วนมีไม่ใช่อุตส่าห์ไม่ใช่ไหนมั้งไปรู้เว็บใช่ไหมกูเรียนอะไรอย่างยากเลยรู้ล้อเสียนไอ้ตัวเบียดส่วนมีเลยได้จังจะขาดกันส่วนมีเลยยิ่งยุ่งไปรู้อะไรจะขาดกันสองสามนาทียิ่งยุ่งไปหรอรู้ว่าส่วนมีเลยรู้ยังได้ดับเช็คแค่เนาะเช่นเปียงเลยบอกกูนะงั้นมันในร้านนี่ไปมันได้ยินเบียดส่งตรงนี้เพี้ยตัว เราไปเราไปสิมีอะไรจีบเราดูว่าอยากรู้เรื่องอยากรู้ยาเลยสาธิตเพียงเดี๋ยวเราไปบาร์เราเนื้อเสียรู้เนื้อเสียยาเลยโอ้รู้โอ้ยาเลยสุดหรอแล้วอะไรไปสิมีอะไรสวมรูปเช่นเนาะพวกนี้อะไรเราไปอะไรได้ตรงเขาเนื้อเสียมีอะไรสวมรูปเช่นอะไรอืมอะไรแต่พอเลยเลยสิเราเนาะน่าจะจะช่วยส่งตรงนั้นรู้อะไร อ่าเดี๋ยวเราพวกนี้ดูว่าดูว่ากินดราดูดังหอดเลยอะไรส่วนลุยอาชีพเลยเนี่ยวันนี้อาไม่ใช่จังนะใช่จังมาเลยใช่จังลูบยาอะไรอะไรตัวบางอย่างเช่นอ่ะเนาะมีอะไรส่งยิ่งยิ่งไปรอเรื่องลูกอะไรดีเทลปนนั้นมีอะไรส่วนนั่นเป็นสิ่งมีอะไรส่วนมาตัวบางเลยสิ เดี๋ยวเดี๋ยวจะเราไม่เชื่อการเรามีเชื่อเลยสายว่าเดี๋ยวบอกเราไม่สายว่าก็ทายตัวเราได้ดันดูว่าเราไม่เชื่อดูว่าเราจะมีอะไรเนี่ยเนาะจะมาไม่ตีแบบเชื่อตัวเราแล้วเชื่อกองเชื่อไหนดูว่าเราลุงไม่รอดเท่าเราลุงไม่เท่าลุงไม่เท่าดูว่าที่แกการเราไม่รู้ลูกค้าไม่รู้อะไรเนี่ยมันลอยเงินเราบาร์เราเราไม่ได้เนาะ ภาษามันรู้ไปแล้วยกการเลยรู้ยกไอเอเนี่ยรู้เดี๋ยวเราได้แต่เอเนี่ยเดี๋ยวเราไม่เชื่อไปแล้วเดี๋ยวเราเลิกไอเดี๋ยวที่เราลู่ว่ายิ่งยอนเนี่ยลู่กันบอกว่ามีอะไรลู่ว่าเลยลู่ได้คำว่าดีแท้ได้ส่วนเนาะเป็นสิ่งเล็กส่งตรงเลยเนี่ยลู่เลยเนาะส่วนมีอะไรอะไรมีอะไรไอเดี๋ยวเราบอกว่าเบี้ยงเนี่ยตัวเนี่ยบอก ก็เชื่อใจอ่ะเชื่อใจอ่ะอันนี้เบียดดาบว่ามันเลทอนมุสวาเนี่ยมันชีวาวเลทอนซาลูเลย
ไม่เอาเลยเนาะดาเลมันดูนี่แหละเช่นปะน้องเรียวสองสาวน้องมวยไปเราสาลุเลยไม่เอาเลยไปดับบัวไอ้ดอกเลี้ยงสาเลยสาวดาเลมันกงยัวมาพิจารณาเท่าบ่เนาะกงยัวมาพิจารณาน้องมวยไปสาลุเลยไม่เอากงตัวสาลามิวเลยไม่ใช่เชื่อเรื่องอะไรเนี่ยยังไม่รู้ไปหรอกเลยไม่สาลุไม่ดับบัวมาไม่เอา ดีบัวเนี่ยลูเรหาลินเนี่ยเว้ยตัวมีดาดีบัวลูเรเป็นสิ่งเล็กๆบ่มูทีไปหรอกส่วนมีอะไรลูเรเรียวมูทีตาดูขอไปหรอมะบริโอแต่มวยอะไรเดี๋ยวเอ้ยนอกจากอุปมาเลยพี่อ่ะเนี่ยมีเนี่ยเนี่ยมาอยู่อาชาไรแต่มัวฮะเนี่ยเนี่ยสิ่งตัวเดียวเว้ยดีบัวเนี่ยลูไรแต่ ดีบัวส่วนมีอะไรลุไล่ดาวเลยเว้ยยิ่งดาวเลยสิมายาวตัวเลยเนาะยิ่งดาวเลยดีบัวลุเรียกูตัวกางมีดีบินเนียรับมีดีบินเนียดูว่ามารู้บาร์เรเบว่าเดี๋ยวเราเบียร์สูรุลามียาโอเดเบว่าเดี๋ยวเราดาวน์เลยมียาวดีบัวลุเรียหาบอมูดีบีรอดูดาดูรบว่า บิสโยซาชาเลยบ่ชาที่บอกว่าลูเรดีลูบัวเนี่ยลูเรเป็นสีเดียร์เนี่ยดูสิยาวตัวเลยไอ้ดอกลูเรียนเนี่ยพี่ดอกที่บอกว่าเรียนอะไรอย่างเสวยมีอะไรไหมไม่เสวยเลยไหมอะไรบาร์เรเบกับบูเรบาร์เรล็อกเก็บบูเรอะไรไม่ยาวพี่ดอก ดูยิ่งยงบีรอลูว่าเลยดูยิ่งยงบีรอลูว่าก็ส่วนมีอะไรก็ไม่ส่วนเลยสิดูรูปเช่นตัวมารูปบาร์เรเบบูเลยบ่บาร์เรพิลล์ลูฟูเลยดูรูมีเนี่ยดูรูมาอยากไปลูแมนสโลเชนดูรูอยากยิ่งยงบีรอลูนะบ่เอ้ยงูอยู่ที่เว็บพิเศษส่วนใหญ่ดอกก็อยู่ที่เว็บพิเศษอันนั้นงูจะ นี่จะอาเป็นพิเศษเบิกดาลีบาจูมามีเอาเอาตอนนั้นที่อะไรก็งั้นเดี๋ยวช่วยลูเรียมันจะงัวอะไรเขาเดิมนะเดี๋ยวมีจะมึงงัวมันเนี้ยมึงงัวมันเนี้ยงัวสุดแล้วเขาเนาะอะไรมึงงัวมันเนี้ยเนี่ยเดี๋ยวแล้วมึงงัวลูกบาจูมามีชิวเนาะบาจูมามีชิวงัวลูกจูมีชิวเลยตัวยิ่งยงเป็นลูก ไอ้ดอกอันลูลูโลชิ่งไปด่าเลยเลยยาดังอะไรบ้างเลยเท่าบังบิดาพิจารณาบ่ได้ก็เลยดังอะไรไปลูดังเท่าบังบิดาพิจารณามีอะไรจะเลยไปนิยมดันราชิมิสวาดอกกาลาบาลงจูซีวายาไอ้ดอกส่วนมีอะไรยิ่งลูโลก็ดมียาวเดลโมพูส่วนมีอะไรยิ่งลูโลชิ่งได้ ส่วนมีอะไรเลยยาตัวเลยดังอะไรเลยไปดังลูกกำบกุเรเลยลูกบิดาพิเศษก็ด้วยเลยโจมีอะไรยาเลยไอ้ดอกพี่อาเชงก็ไปมีดารามินิโอนุโมรนาพิบเลยแต่จำมันลูกเดี๋ยวกูต้องกำมัวโจเรมีอะไรยาเลยเดี๋ยวลูกบอกเลยดังกูรันเลยโจสิบวันเลยยาหน่อยเนี่ยไปดารามินิโอยาตัวไปตุกูรันมีอะ เดี๋ยวลูเรดด้วยเดินเลยไปจูเรียมีอะไรไหมเดี๋ยวกูต้องกังวลอยู่จูเรียมีอะไรเดี๋ยวลูเบียวเบียนุโมรนาพี่เอาให้ดอกเดี๋ยวตอนนั้นเราเอะเสวมาเราเนี่ยสาวพี่อาเชียนที่ชดชดบอกกูเลยดีเบียดอะไรเอะพวกเราต่างวิกายาจ้ะตัวมีมีอะไรพี่อาเชียนตะโกนเบียร์เราต่างวิกายาไปเราย้อนนี่ตอนนั้นที่การะนั่นลงด้วยมันกันกันเนี่ย นั่นลงด้วยมันกันกันเนี่ยนั่นลงด้วยเนี่ยข้ามาเสียดาวน์เลยเราโน้บกูเลยที่อาญาจ้าเลยเดี๋ยวอันที่การเราดาวน์เองก็ชิคันนะบ่เดี๋ยวเราที่อาเลเรนน้องพ่อผู้ที่สาเลวัดเดียเสียเราที่สาเลวัดเดียนั่นลงด้วยโมช่วยดาวน์เองก็ที่เราไม่ชิมาโมโลชิโน่โอ้ ดิฉันดิฉันบอกเลยนี่บ้านนั้นดับเบิลซีโอฮอตดูด่าเราด่าเนี่ยดิแกร่าน้องลูกเจเนียร์
တကယ်တော့မလို့ကျင်သေးဘူးတဲ့အဲတောင်းဝေကမရှိဘူးအခုတော့ပြိတ္တာပြည်ကြည့်ပြီးတော့အဲတောင်းဝေကရှိအဲ့လိုတောင်းဝေကရှိသွားပြီဆိုရင်လူတွေကစိတ်အားရှိတယ်တခါတခါစိတ်အားမတူဘူးအဲကြောက်တယ်ဆိုလို့ရှိရင်တချို့တချို့တရားထိုင်တိုင်းထိုင်လို့မကောင်းဘူးမှတ်လို့လည်းမရဘူးတော်တော်တကယ်ကြောက်တဲ့လူကြတော့မှတ်လို့ရတယ်စိတ်ကအားပါတယ်နော်အဲကြောက်အားကြီးတဲ့လူကလည်းတမျိုးအားပါတယ် ညာကြောက်ပဲဖြစ်ဒါမျိုးတော့တောင်းဝေကဆိုတာညာကြောက်ခေါ်တယ်ကြောက်တဲ့ကြောက်တိုက်တာကိုကြောက်တာအပါဘုရားဟိရိပလခေါ်တယ်ကြောက်တာရဲ့ဆွမ်းအားပေါ့ကြောက်မှုရဲ့ဆွမ်းအားရှက်မှုရဲ့ဆွမ်းအားဥဒ္ဒပပလလို့ဆိုအဲဒုတိယမြောက်နေ့မှာလည်းပဲအဲမြတ်စွာဘုရားရှင်ဒီတရားပဲဟောတယ်ခုနှစ်ရက်တည်းအောင်ဒီတရားဟောတယ် ဒီလိုနဲ့တရားတွေလည်းသိမြင်ကြအဲ့တော့ဒီတရားခုနှစ်ရက်ဟောလို့ရတော့နော်ဟိုကမလွတ်မှုဆိုရင်ပေါ့အခုကတော့ဟိုကနေအင်တာနက်ကနေလွတ်နေတော့ခုနှစ်ရက်ဟောခွင့်မရလောက်မလာတဲ့လူတွေကလာမှာမဟုတ်ဘူးနော်ဘုရားရှင်လက်ထက်ကတော့အဲ့လိုဟာတွေမရှိသေးဘူးနဲ့တူတယ်ဒါကြောင့်မလို့ခုနှစ်ရက်ဟောလို့ရဒီနေ့လာတဲ့လူနောက်နေ့လာတဲ့လူခုနှစ်ရက်ဟောမှရတပြိုင်နက်ဖြန့်လို့မရနော်အခုကတော့တချို့ကတော့ ပြောရတာဟုတ်တာမဟုတ်တာတော့မသိဘူးအဲရှင်ဘုရားတရားအရင်နေနာပါတယ်ဗျာအဲ့လိုခုနှစ်ဟောရအခွင့်မရဘူးဖြစ်တယ်နော်အဲ့တော့ဒီနေ့တရားကတော့ဒါအဲလှူပြီးတော့အမျှဝေတာနဲ့ဆက်ဆက်တယ်အဲဦးဇင်းတို့ဆိုနေကြဖြစ်တဲ့ဇာတ်ကားလေးဒီမှာဆိုတဲ့ပါဠိလေးလည်းဘယ်ရဆိုတော့သိရတာပေါ့ဣဒံမေညာတိနံဟောတု ဒုက္ခိတာဟွန်တုညာတယောငါတို့ရဲ့ဒီကောင်းမှုဒီဆွေမျိုးတွေအတွက်ဖြစ်ပါစေဆွေမျိုးတွေချမ်းသာပါစေဒီလိုအဲ့တော့အမြဝေဒာနဲ့ပတ်သက်လို့ပြိတ္တာတွေကြတော့ချက်ချင်းချက်ချင်းပြောင်းလဲတာပေါ့အမတန်ဆင်းရဲနေတာနေပြီးတော့နတ်လိုမျိုးကိုဖြစ်သွားတာနတ်စည်းစိမ်လိုခံစားနောက်တစ်ခုကတော့အဆောင်ရှောက်နတ်တွေအမြဝေလို့ရှိရင်သူတို့ကကိုယ်ဆောင်ရှောက်တယ် เนาะသူတို့တော့ချက်ချင်းရသွားတာမျိုးတော့မဟုတ်ဘူးအဲသူတို့ကုသိုလ်ရနတ်တွေဆိုတော့လူတွေလောက်ဝီရိယကောင်းညီမှလည်းကောင်းတယ်နော်နတ်တွေကတထဲသားတွေလို့ပေါ့ဟုတ်လားအဲသူတို့လှူလာဆိုရင်တော့သူတို့လှူရင်လှူလို့ရမှာပေါ့သို့တော့သူတို့ကမလှူအေးစစ်စစ်နေတယ်လူတွေအဲ့တော့လူတွေလှူပြီးဆိုလို့ရှိရင်သူတို့အဲဒါတို့ခေါ်တယ်သူတို့လက်ဆောင်ပေးတယ်လို့ဒီလိုယူဆ ညာနိုးတယ်ပူဇော်တယ်ဒါဆိုသူတို့ကပြန်ဆောင်းလျှောက်အဲလူတွေကြတော့လူတွေချင်းချင်းအမြဝေလို့ရှိရင်ဒါဝိတာခါကြောင့်ကိုအနုမောဒနာပြုတဲ့ဝမ်းမြောက်တဲ့အမျိုးသမီးတယောက်ကနတ်ပြည်ဖြစ်တယ်လို့အဲဒီလိုနတ်သမီးတယောက်ရှိအဲဒါဆိုတော့သူတို့လည်းအကျိုးရသို့တော့ချက်ချင်းကြီးတော့မဟုတ်ဘူးနော်နောက်ဇတ်တစ်ခုရှိတယ်ဇတ်တော်တစ်ခုရှိတယ်သီလာနိဒန္တဇတ် လူနှစ်ယောက်ပင်လေကူကြလေပြက်ပြီးတော့ကျွန်းတကျွန်းရောက်တယ်ကျွန်းတကျွန်းရောက်တဲ့အခါမှာတယောက်ကတော့ဒါအရိယာဆိုတော့သူကသူ့ဘာညာမတတ်ဘူးဟိုတယောက်ကတော့အဲ့လိုတတ်တတ်ပြီးတော့စားတယ်ငှက်တယ်ဝါတယ်အဲတတ်ပြီးတော့အဲ့ဒီအရိယာသူတော်ကောင်းကိုပေးတယ်စားမလားဆိုတော့အရိယာသူတော်ကောင်းတော့မစားဘူး စားကြမှုဒီချိန်မှာဖျားတရားလွယ်ပြီပါမအားကိုရအောင်ရှိဘူးဖျားကုံတော်သူကပွားတယ်အဲ့တော့ငကားတွေနတ်တရားနေပြီးတော့သူ့ကိုလှေဖန်ဆင်းပြီးတော့ခေါ်တယ်အဲစကူတိုင်းကျုံကိုသွားမယ်ဘယ်သူလိုက်မလဲဒီလိုလိုက်မလဲဆိုတော့အဲ့ဒီအရိယာတော်ကောင်ကသူလိုက်မယ်ဆိုတော့သူလိုက်နောက်တယောက်ကိုလည်းသူကခေါ်တယ်ဘာလို့လဲဆိုတော့သူဒီလေနဲ့မထွက်ခင်က သူအမျိုးသမီးကဒီငှက်တယ်ကိုတတ်တဲ့လူရဲ့အမျိုးသမီးကမှားလိုက်တယ်အဲဒုက္ခဒုက္ခတွေကိုတင့်တာဝင်မယ်စောင့်ရှောက်ပြီးခေါ်ပါပေါ့နော်စင်းရဲလဲစင်းရဲလဲစောင့်ရှောက်ပါချမ်းသာလဲစောင့်ရှောက်ပါဆိုတော့အဲ့ဒီစကားလေးကြောင့်သူကသူထားမခက်ခြင်းဘူးဒါကြောင့်မလို့ဟိုလိုတင်မို့ကြိုးစားတယ်တင်မို့ကြိုးစားတော့ဒီတရားတွေ နဂါရီယာဒါလက်မခံအဲသူ့အတွက်မဟုတ်ဘူးအဲဒီလားရှိတဲ့သူ့အတွက်ပဲဆိုတော့
အဲ့ဒါဆိုရင်အမြဝေပါတယ်ပေါ့သူလောက်တဲ့ကုသိုလ်တွေအမြဝေပါတယ်ဆိုတော့ဟိုကဒါရုခေါ်တယ်အဲ့ဒီဒါရုခေါ်မှသူအဲ့လေဝတက်လို့ရအဲ့လေဝတက်လို့ရဒီတော့အဲဒီလိုနဲ့သူလေစီလိုက်လေစီလိုက်တဲ့အခါကျတော့နောက်တော့သူအိမ်ပြန်ရောက်သွားတာပေါ့သူအိမ်ပြန်လေထဲမှာလည်းရေတနာတွေပါတယ်အဲရွှေတွေငွေတွေ ရိယာသူတော်ကောင်းကိုရိယာသူတော်ကောင်းအတွက်ရွှေတွေငွေတွေတရားတွေနဂါးတွေရနေဖန်ဆင်းပြီးတော့ပေးတာအဲအိမ်ရောက်တော့တရားမင်းကြီးကအဲ့ဒီတရားလန်းနတ်လာတော့မမမိတော့ဘူးနော် အဲ့ဒီနတ်ကနေပြီးတော့ဂါထာလေးနဲ့သူတော်ကောင်းနဲ့ပေါင်းတာကောင်းတယ်တယ်လို့ပေါ့သူတော်ကောင်းနဲ့ပေါင်းတာချမ်းသာခြင်းကိုရရှိတယ်တယ်လို့ပြောတယ်အဲမဟုတ်ရင်သူကျုံးမှာဟိုတယောက်ကျုံးမှာတည်ပြီးတော့နေရခဲ့မှာဟုတ်တယ်မို့လားအခုတော့သူတော်ကောင်းနဲ့ပေါင်းတဲ့အတွက်အဲမတည်ဘဲနဲ့အဲမိသားစုတွေနဲ့ပြန်တွေ့ရဒါကြောင့်မလို့သူတော်ကောင်းနဲ့ပေါင်းတာကောင်းတယ်လို့ တယ်လို့တရားလေးဟောတယ်တရားဟောပြီးတော့သူဘာပြောလဲဆိုတော့မှတ်သားစရာလေးတစ်ခုပြောရရှိတယ်တဏှာတန်ထောတဲ့တဏှာတန်ထောပါဏကိနာစီပိတတေနာကန္တဘောတဏှာနဲ့ပေါင်းဖို့ခြင်းကိုတစုံတယောက်နဲ့မျှမပြုတ်တယ်မအောင် တချို့ကျတော့ဒရောကောင်းမလို့ပေါင်းတာခင်မင်းရင်းနီးလို့ဒီလိုပေါင်းတာမဟုတ်ဘူးတဲ့နော်ရေပုံရသဘောတော့ဦးဇင်းတို့ကခင်မင်းရင်းနီးလို့ပေါင်းကြတာခင်မင်းရင်းနီးရဲ့မိတ်ဆွေဖြစ်ကြအဲကြောင့်မလို့တချို့ပြောတယ်တော်လို့ကောင်းလို့ချစ်တာမဟုတ်ဘူးကြောက်သားမလို့ချစ်တာဆိုတာနော်သူများတွေကမင်းသားမင်းလောက်မိုက်တာဘာလို့ချစ်နေရလဲဘာလို့ပြုဆိုင်နေရလဲလောက်လောက်မိုက်တဲ့ကောင်နော်သူများတွေကပြောလို့မကပြောတော့သူက မခံရင်အဲတော်လို့ကောင်းလို့ချစ်နေတာမဟုတ်ဘူးကြောက်သားမလို့ချစ်တာလဲတယ်လို့အဲ့ဒါမျိုးတဏှာတန်ထောကဟုတ်လားတော်လို့ကောင်းလို့ချစ်တာမဟုတ်ဘူးအဲတွေ့တာတတ်မှတ်မှုကြောင့်ချစ်နေတာနော်အဲ့တော့သတိထားမှလေးတစ်ခုပေါ့လူတိုင်းမှာပဲဦးဇင်းတို့လည်းဒါအများကြီးသတိထားပါတယ်သတိထားတယ်ဆိုတာအဲများသောအားဖြင့်တော့ မြန်မာပြည်ကလာတယ်ဆိုရင်လည်းကိုယ့်မြန်မာပြည်ကိုချစ်တယ်ဘာလို့ချစ်လဲလို့မင်းတော့ခုနကပြောပါမှာတခါတခါကတော့ကျုပ်သားမလို့ဟဲ့လားနော်ငါတို့ပေါ့မြန်မာပြည်တည်းလည်းဒီတိုင်းပါပဲမန္တလေးကလာတဲ့လူကမန္တလေးရန်ကုန်လာတဲ့လူကရန်ကုန်ပေါ့အဲဒီလိုဗယ်မျိုးကနေလာတယ်ဆိုရင်ဗယ်မျိုးတယ်လို့အဲ့ဒါမျိုးကိုတဏှာတန်ထောကအဲတဏှာနဲ့ပေါင်းသင်းတာ အခုဒီပုဂ္ဂိုလ်ဒါသူတော်ကောင်းနဲ့ပေါင်းသင်းလို့ကြိုးရတယ်သူတော်ကောင်းနေနေပဲအဲပေါင်းသင်းတယ်ပေါ့သူတော်ကောင်းနေနေပဲပေါင်းသင်းတယ်သူတော်ကောင်းနေနေရတာချမ်းသာတယ်တယ်လို့ပြောတယ်အဲ့တော့တစ်ခါတစ်ခါဦးဇင်းတို့ဘဝဒါဆွေမျိုးတော်မဟုတ်ဘူးသို့တော့ကောင်းတဲ့လူတွေတွေ့ရအဲ့ဒါဆိုရင်လည်းပဲအဲဒါကောင်းလို့မလို့ချစ်တင်တော့နော်ထို့တူပဲဦးဇင်းတို့ဖောက်လာကြတယ်အမှန်ပြင်း ပြင်းတယ်မပြောဘူးပေါ့ပြင်းတယ်ဆိုတော့နော်အဲအမြဲတမ်းဒီလိုတွေးတယ်အကောင့်တစ်ခုကိုယ့်စီကိုယူပြီးတော့ပြန်သွားမယ်နော်အဲဒီအကျင့်နေဆိုရင်လည်းအကျင့်နေပေါ့အဲဒီလားကျင့်စင်နေဆိုရင်လည်းဒါလစ်လာမယ်လစ်လာပြီးရင်အဲကိုယ့်နေရာကိုပြန်ကျင့်မယ်ပေါ့ဒီလိုပေါ့ကိုယ်တိုင်မှမှမြင့်တင်မယ်လို့ပါတော့ တယ်လို့ရှိတယ်အဲအဲတော့လည်းကောင်းတော့ကောင်းပါလေသို့တော့တစ်ခါတစ်ခါမှသူတော်ကောင်းနေကိုချစ်စိတ်မွေးလို့လိုအပ်တာပေါ့အဲ့လိုလူတွေနဲ့နေရင်အကျိုးရှိတယ်ကိုယ်နေရာပြန်သွားရင်ကိုကတော့ကိုကဆရာကိုကကောင်းဆောင်ဟုတ်တယ်မလားကိုကပဲပေးရမှာပေါ့အဲသူတို့ဆရာဗမာတိတ်ပြီးတော့ရမှာမဟုတ်ဘူးအဲဒါကြောင့်မလို့သူတော်ကောင်းနေနဲ့တွေ့ရင်တော့တစ်ခါတစ်ခါသူတော်ကောင်းမှန်ခဲ့ရင်ဒါသူတော်ကောင်းနေ
ဒီခါတခါကိုသားမလို့ချစ်လို့ရှိရင်တော့ကိုကဒုက္ခရောက်သွားတယ်နော်ဒုက္ခရောက်သွားတယ်ဒီတော့ယင်းနည်းလို့ပေါင်းတယ်ချစ်ခင်တွေ့တာလို့ပေါင်းတယ်ဆိုတော့ဒါလူတွေရှိပြီးသားပဲအဲတော့ဒီခါတခါသူတို့ကောင်းနေကိုချစ်စိတ်မွေးဖို့လိုတယ်ဒါဆိုရင်တော့ကိုယ်အတွက်ကြိုးကြည့်တာပေါ့နော်ကြိုးကြည့်တယ်အဲတော့ဒီမှာကတော့အဲ့ဒီနတ်ကပြောသွားတယ် အဲ့ဒီသူတော်ကောင်းကိုကဲပြီးတဲ့နောက်အဲသူတော်ကောင်းနဲ့ပေါင်းတာကောင်းတယ်ကြိုးရှိအဲတဏှာနဲ့ပေါင်းတဲ့ညင်းကိုအဲတစုံတယောက်နဲ့မြတ်မပြုတ်သမအောင်ဒီလိုပြောတယ်နော်ဒါအဲဒီလိုပြောတယ်သူတော်ကောင်းနေနဲ့ပဲပေါင်းတယ်တဏှာနဲ့မပေါင်းဘူးပေါ့အဲ့တော့လက်တိစရာတော်ကြီးတို့ဆိုရင်လည်းအဲဒီတိုင်းပဲညရှားတန်ကလေးအိပ်ပြီဆိုကုရီကုရီတွေပါရေးဆင်းတယ် နေဆိုရင်သူမဆေးရဘူးနေဆေးလို့ရှင်သူများတွေမြင်မတော်ဘူးဆရာတော်ကြီးကကုရီရေဆေးတယ်ဆိုတော့အဲအဲ့ဒါဆိုတော့တခါတော့ဒါဦးဇင်းလေးတပါတွေ့တော့အာဆရာတော်မလုပ်ပါနဲ့တပီတော့လုပ်ပါမယ်ဆိုတော့အဲ့ဒါပြောတယ်တန္တရာအဆက်ဆက်ကဒါတားကြုံများကြုံဒီလိုခံခဲ့တာနော်အဲအခုမှတန်ငါကြုံဒါခံရစေဒီလိုပေါ့နော်ဆိုပြီးတော့သူကတောင်းပန်ပြီသူပဲလုပ်တယ် ဒါမျိုးဒါကြတော့ချစ်ခင်တွေ့တာလို့လုပ်နေတာမဟုတ်ဘူးမြင့်မြတ်လို့အကျိုးရှိလို့မြင့်မြတ်တဲ့ပုံကိုယ်တွေအတွက်လုပ်ပေးနေတာပေါ့တခါတခါတော့ချစ်ခင်တွေ့တာလို့လုပ်တာအကျိုးမရှိဘူးတော့မဟုတ်ဘူးထိုက်တဲ့လောက်တော့ရှိမယ်အဲတို့တော့အများကြီးမရှိဘူးပေါ့နော်အဲ့တော့သူတော်ကောင်းနေနဲ့အဲချစ်စိတ်မွေးတယ်ဆိုလို့ရှိရင်အဲ့ဒီပုံကဘိုးဘိုးပြီးတော့ကောင်းသွားတယ်တခြားမကြည့်နဲ့အင်္ဂုလိမာ
ကဆူဆူပဲတော်တော်ကောင်းနဲ့တွေ့တော့တော်တော်ကောင်းချစ်တတ်တဲ့စိတ်ရှိတော့အဲလူကောင်းပြန်ဖြစ်သွားတယ်အဲ့ဒီဇာတ်မှာလည်းပဲထို့တူပဲအင်္ဂုလိမာလာဇာဆိုရင်လည်းပဲအဲဒါအဲဒုလူတတ်တဲ့ပုဂ္ဂိုလ်ပဲတော်တော်ဘုရားရှင်တွေ့ပြီဆိုတာနဲ့အမှန်ချစ်ခင်တယ်အဲချစ်ခင်တဲ့စိတ်ရှိဒါကြောင့်မလို့တရားရသွားတယ်ဒါကြောင့်တော်တော်ကောင်းနဲ့ပေါင်းလာကြိုးရှိတယ်အဲခင်တွယ်မှုနဲ့ ပေါင်းတင်လာရတခါတခါတော့ကြုံရှိဘူးပေါ့နော်ဒါလည်းပဲဦးစားပေးလို့မဖြစ်ဘူးတော်တော်ကောင်းနေအဲချစ်ခင်တဲ့စိတ်ဒီလိုမွေးရတယ်ပေါ့အဲ့တော့ဒီနေ့တရားနဲ့ပတ်သက်လို့ကတော့အမြဝေတာလည်းကြည့်မယ်ဆိုရင်အဆောင်ရှောက်နှက်တဲ့ရင်ညွှန်းပြီးတော့အမြဝေရင်သူတို့ကပြန်ဆောင်ရှောက်တယ်အဲလူတွေအမြဝေရင်တော့လူတွေကုသိုလ်ရတယ်နော်အေးနောက်တစ်ခုကယမမင်းကြီးကိုအမြဝေရင်သူက ကိုငယ်ပြင်ရောက်ခဲ့ရင်သတိပေးလို့ရတယ်နော်အဲ့ဒါလည်းရှိအဲ့ဒီကလည်းဒေဝဒုတာတုတ်တံမှာလာရှိအခုဒီဇတ်တော်ကြတော့အဲ့လိုဒီဇတ်တော်လည်းပဲဒါအခက်အခဲမှာလူလူချင်းမျှဝေတယ်လက်တွေ့ပဲလက်တွေ့ပဲလိုက်လို့ရတယ်ပေါ့နော်နတ်တွေကကုသိုလ်ရှိပြီဆိုရင်တော့လိုက်လို့ရတယ်တစ်ခါတစ်ခါအဲ့တော့အမြဝေလို့ဒါရုခေါ်လိုက်ပြီဆိုရင်တော့ကုသိုလ်ရသွားတဲ့သဘောတော့ရှိတယ်တော်တော်ပြိတ္တာတ
ဆက်တော်ဆိုရင်တော့ဒါသူလေပေါ်လိုက်ခွင့်ရတယ်မဟုတ်ရင်လိုက်ခွင့်ကိုရမှာမဟုတ်ဘူးတင်လို့လည်းရတယ်သဘောမရှိဘူးလားတော့မပြောတတ်ဘူးဒါအဲမတင်လည်းမတင်ဘူးတင်လို့လည်းမရဘူးတော်တော်မျှဝေလိုက်တယ်ဒါတို့ခေါ်လိုက်တယ်ဒါတင်လို့ရသွားတယ်ဘယ်လိုပဲဖြစ်ဖြစ်မျှဝေတယ်ဆိုရင်ဒါတို့ခေါ်တယ်ဆိုလို့ရှိရင်ကုသိုလ်ရသွားတယ်တော်တော်တချို့တချို့အချိန်နေမှာတော့အမတန်တင်တင်ရှားရှားဖြစ
ဒီမခေါ်ခြင်းဟုတ်တယ်မလားရောက်ရရကဒါရုခေါ်ပါဆိုတော့ဘာကိုယ်ပဲဟိုတေသွားတယ်လို့ပါလို့လို့ပါနော်အဲ့လိုတော့မဝေဘူးလူလူချင်းတော့အဲကွယ်လွန်ပြည့်တဲ့ဆွေမျိုးတွေဝေတယ်အဲနိုင်ငံသားတို့နိုင်ငံသားကတော့ဝေတယ်နော်ဒီခုခုဒုက္ခရောက်ပြီးဆိုရင်လည်းသူတို့လှူပြီးတော့အမြဝေတယ်အဲဒါလို့ဒီလင်္ကာကဒီဩဃာဒဆိုရင်လည်းဒီတိုင်းပဲအရှင်ဘုရားလောက်တဲ့ကုသိုလ်တွေကိုတပြည့်တော့ ဒါရုခေါ်ပါတယ်ပြီးတော့လောက်တဲ့ကုသိုလ်တွေကိုလည်းမျှဝေပါတယ်ဒီလိုလောက်တယ်ဒီဇတ်တော်အရာကြည့်မယ်ဆိုရင်တော့အဲ့လိုအခြေအနေမျိုးအကျိုးပေးနိုင်တဲ့အခြေအနေမျိုးရှိတယ်ပေါ့အဲ့တော့တရုတ်တွေဘာလဲဆိုရင်လည်းပဲ
အဲဒီတိုင်းမဲ့သူတို့ကုသိုလ်ပြုပြီးတော့ခက်ခဲရှိရင်မိတ်ဆွေခက်ခဲရှိတယ်ဆိုရင်ကုသိုလ်ပြုတယ်မသေးသေးဘူးမျှဝေတယ်ဦးဇင်းတို့ဆရာတော်မသေးသေးပဲနဲ့တော့မျှမွေဘူးဟုတ်တယ်မလားတော်တော်ဝေလို့ရတဲ့အခြေအနေကတော့အခုအခြေအနေလေးကြည့်ပြီးတော့ရှိတယ်ပေါ့နော်ဒီဟာဒီလာနိဒန္တဇာလို့ခေါ်တယ်အဲဒီဇာကအဲ့တော့မသေးသေးလည်းပဲဝေလို့ရပါတယ်တော်တော်မင်းရောက်ရရကနေဒါတို့ခေါ်ပါဆ
ไอ้ดอกเดียวส่งตาดอกมีอะไรนั่นเป็นต้นลูกที่ตัวเราไอ้ดอกวิญญาณสุรธรรมะอีเดียวเมียดีนั่นหอดูดอกดีดอกดังยะสุรเดียวดีดอกกูดอกดังบ่นอกจากว่าไอ้ดอกวัดสังเมหิสวาดอกเลสีเดียวดอกเลวเสร็จลูกจังเสร็จลูกกูมาไม่รู้เปลี่ยนเปลี่ยวอะไรงั้นเราเด็กกูตัวเร็วถ้าไปเทวานุโมทันดูน้องส่งดอกนั่นเดียวนุโมทันเอาผิวชาวะนั่นเดียวเป็นป่า เบี้ยจีเรมาเลยเว้ยถ้าไปเทวานุโมทันดูดาลีเว็บป่าเทวาสุราโรนั่นเดียบมาเลยเบี้ยดาลีเลยชนิยมาโรเทวาพิเศษเขาว่าเลยเนาะไอ้ดอกที่ชาติตัวอะไรเป็นรูเล่สุดเลยบ่มาที่ชัวดานยาชิบงยาแล้วจะมันรู้ที่ชาวิจิโนมีมามุมเขาเดอะไรมาโรดีมาเลยเว้ยสุจาวะเลยถ้าไปดัดดานุโมทันดูถ้าไปบูดานุโมทันดู แต่ลูกแทบไม่รู้สูญจ้าวันนี้เราไปจีเรมาเราได้ไปเทวาได้ไปสิเด็กแค่นั้นเนาะรู้เรื่องจ้าเราที่ชาติเราเรียกกูปู่เป็นแม่ลูกจ้าไหนน่ะมันจ้าเลยมันจ้าไหนมั้งปู่ตัวนั้นเนี่ยแต่จ้ามาจ้าไหนน่ะนั่นเดียวเราตัวยืนยันเลยส่วนใหญ่จ้าไหนที่ไหนเนี่ยตัวเสียนั่นเดียวไปได้ไอ้ตัวนั่นเดียวยืนยันเลยด้วยได้ไปเทวานุโมทันดูลูกสูบงยาเลยปู่ เนาะดูโลทัดเทมส่วนนั่นเลยถ้าไปตัดดาหนุ่มโมดันดูส่วนนั่นเลยเบี้ยส่งตัวแล้วถ้าเจ้าหนูบอกมาพี่น้องน้องส่งมาแล้วมามาปุญญาบากันถ้าว่าตัดดาเนี่ยอารมณ์ตัดดาเลยด้วยที่จะพาวิดาพี่เด็กพาวิดาพี่เด็กเด็กอะไรเส้นได้ส่งมาส่วนเด็กคือส่วนมือเลยด้วยถ้าเยจิโลดีเราก็ได้ดาวดันยาบ่นอกจากว่าเราเหตุใดว่าจะสาถ้าไปเทวานุโมดันดูนั่นเดียบมาเลยเบี้ยดาเลยด้วยบ่ โอ้น้องส่งมามามาปุญญาบากันส่วนอารมณ์น้องตัดตัวเลยด้วยส่วนลูกเสียงบีตัวเลยบาลูจะขายบ้องมาแทนเลยส่วนดีส่วนมือเรียยี่จีเลยบ่เนาะเพียงแต่ส่วนมือเรียด้วยยี่จีเลยนั่นเดียวเลยสองสาวนั่นเดียวส่วนดูว่าเลยดีเลยดีไหนเนี่ยก็เลยเปลี่ยนสองสาวมาลูเรียสิ่งยี่จีเลยที่ชาติไปตัดตาเรียเราก็บ่เวมาลูลูเรียสุดยาวจังกว่าเดียวเท่าสุดดูมันเลยจ้ามาเลยหมดมันจ้าเราตาลูกโคเลย เต็มมาเพียงไหนโทษดูเวทเรสันนี่บ่โทษดูปุโรปุไรไหมแต่ยี่ดีจีตัวผมมีรำหอบผู้แล้วจะมันลุยี่จีเนี่ยส่วนมีอะไรผู้ไหมนั่นเด็กผู้ไหมบ่มาน้องส่งเนาะถ้าไปตัดดาเนี่ยผู้ไหมเดี๋ยวส่วนเบี้ยส่งเนี่ยตัวว่าสิได้มาแล้วตัวเราถ้าไปเรียนวันนุโมทันดูเรื่องหอบเพื่อนเนี่ยถ้าไปตัดดาวนุโมทันดูตัดดาวเรียว นุโมทนาพิจาวาเดี๋ยวเราเปลี่ยนเลยถ้าเปลี่ยนนอรุคุอาถ้าเปลี่ยนบูดาสวาเลยไหมตัดตัวเลยว่าไหมถ้าจะเป็นบาลุเทนเลยสุดที่นั่นเราหน้ากาถาเลยสูบีดงกาเลยสูจินนี่ดงกาสูจินเนาะนอรุคุจาเราถ้าเป็นบูดาเราเดี๋ยวเราลบบ่อยเนาะไอ้ดอกมีมามุมาถ้าเป็นเทวะบาจังลบตัวเลยสุดยี่จีเลยตัวสีลบดูว่ามา เราแทบบาลุดีมาด้วยอะไรสิโรเจนุมันจีระบ่ดูสิเมจิโรมเขาบ่ถ้าเวดัดดาเนี่ยนั่นเดินเรื่องสิโรมีน่าไล่ตัวพิเศษเดี๋ยวเราทิ้งลงนั่นดีกว่าเลยถ้าเวดัดดาแท้เลยดัดดาแท้ไปดูข้าบูดาบาลุแท้เป็นอะไรลูกเมียน้อยเลยดงกาถาพี่เอาโน้ลูกอยู่ซาเลยบ่ดาเราอะไรสูเรฮาริเนี่ยพันเดลูกนั่นน่าเลี้ยงบ่แกเดี๋ยวเราเดินลับไปเนาะมีอะไรอ่ะ มีอะไรบีบอ่ะเดี๋ยวส่งต่อไล่สวะอิจามิญาตินะโหตุอิจามิญาตินะโหตุทุกขิตาหุนตุญาเตโยทุกขิตาหุนตุญาเตโยเอตาวดาสัมเมหิเอตาวดาสัมเมหิอัมเบดังปัญญาอัมเบดัง
Sabe deva numodandu. Sabe deva numodandu. Tava dambati daitiya. Tava dambati daitiya. Mama bonya bhagam. Mama bonya bhagam. Tava dadanam. Tava dadanam. Pazemi. Pazemi. Tedave. Tedave. Medamam. Bonya bhagam. Bonya bhagam. Lavandu. Lavandu. Tava.